မရနေဆက်တာရောင်ရောင်ပြောက်ပြီးဆွေးနေမှာပဲဒီကောင်လေးကလက်နဲ့ရှိပြီးတော့တရေဘောကြောင်တယ်ကျွန်တော်တို့ကတော့လက်နဲ့ဘဲနဲ့ပြည်သူတွေကကျွေးတဲ့သမင်းတစ်လုံးကြီးတစ်ပုဒ်ကိုစားပြီးကျွန်တော်တို့အာနာရှင်ကိုတိုက်နေတယ်အကယ်၍ကျွန်တော်တို့ကြောင့်ဒီလောက်ပြည်သူတွေမှာစိတ်နှလုံးညှိုးနှိုင်းရတာရှိရဆိုရင်ကျွန်တော်အနေနဲ့ပြောက်ပြည်သူများကိုဒီနေရာနေကျွန်တော်ကတော့ပါလေတကယ်ကတော့ပါလေเนาะကျွန်တော်တို့ကြောင့်စိတ်နှလုံးချက်ပြရတယ်ဆိုရင်ကျွန်တော်ဒီနေ့ဒီကိုလာတဲ့ကိစ္စကတော့ရှင်းပါတယ်ပြောက်ပြည်သူတွေအားလုံးတည်ပြီးသားပါသစ္စာရိညာပြုဖို့ပါအဲ့တော့ကျွန်တော်တို့လူလူရှင်းသစ္စာတိကပြုပါမယ်ကျွန်တော်တိုင်းတယ်ပြပါမယ်ဒီကပြည်သူများလိုက်ရွတ်ပါရားတဲ့လူရှင်လည်းလိုက်ရွတ်ပါဒေါ်လာရေးတွေဒေါ်လာရေးတွေရင်းမြစွာရင်းမြစွာပေးဆက်ကဲသူပေါင်းဤပေးဆက်ကဲသူပေါင်းဤကျေးဇူးပါဘုရားကျေးဇူးပါဘုရားကုညွတ်လေးပြပါဤကုညွတ်လေးပြပါဤဒေါ်လာရေးပန်းတိုင်းဒေါ်လာရေးပန်းတိုင်းသုံးကဲနိုင်ရောက်ဒီဤသုံးကဲနိုင်ရောက်ဒီဤတိုင်ပွဲဝင်မီဟုတိုင်ပွဲဝင်မီဟုသစ္စာတိုက်တံပြပါသည်သစ္စာတိုက်တံပြပါသည်